အခုဆက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်ရှင်။ကမ္ဘာ့အာဂျီနိုင်ငံ6နိုင်ငံနဲ့အီရန်နိုင်ငံအကြား2015ခုနှစ်ကသဘောတူညီထားခဲ့တဲ့နျူကလ িয়ার အစီအစဉ်ရပ်ဆိုင်ရေးသဘောတူညီချက်ကိုအီရန်ဘက်ကလိုက်နာတယ်ဆိုတာအတည်ပြုဖို့သမ္မတဒေါ်နယ်ထရမ့်ကညှိဆိုလိုက်ပါတယ်။ဒါကြောင့်လည်းအီရန်နဲ့နျူကလ িয়ার အရေးပါဆက်လုပ်မယ်ဆိုတာကိုအမေရိကန်လွှတ်တော်ကနေဆုံးဖြတ်ရတော့မယ်အကြောင်းမိုက်ကယ်ဘိုးမန်သတင်းပေးပို့ထားတာကိုဦးသိထိုင်ဦးကတင်ပြပါလိမ့်မယ်ရှင်။အီရန်နဲ့နျူကလ িয়ার သဘောတူညီချက်ပါဆက်လို့မလဲသတင်းမဲ့ဒေါ်ကြာဆောင်စားနေချိန်မှာပဲသမ္မတဒေါ်နယ်ထရမ့်က We cannot and will not အီရန်အနေနဲ့သဘောတူညီချက်တိုင်လိုက်နာတဲ့ဆိုတာကိုသူ့အနေနဲ့အတည်ပြုမပေးနိုင်တဲ့အကြောင်းနဲ့အတည်ပြုမှာမဟုတ်တဲ့အကြောင်းပြောဆိုသွားခဲ့ပါတယ်။သမ္မတအောဘာမားထားခဲ့တဲ့သမိုင်းဝင်သဘောတူညီချက်အတိုင်းဆက်ပြီးအကောင့်ထဲမဖော်နိုင်တာကိုလက်ရှိသမ္မတဒေါ်နယ်ထရမ့်အစိုးရကခုခံကာကွယ်ပြောဆိုနေပါတယ်။သဘောတူညီချက်အရအီရန်ဘက်ကနျူကလ িয়ার အရေးလှုပ်ရှားမှုတွေကို10နှစ်ရပ်ဆိုင်ထားဖို့ဖြစ်ပါတယ်။ဒါပေမဲ့လည်းအီရန်ရဲ့မင်းဆိုင်ဒုံးကျည်စီစဉ်တဲ့တခြားကိစ္စတွေကိုတော့သဘောတူညီချက်မှာထည့်သွင်းမထားပါဘူး။ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးနစ်ကီဟေလီက ABC ရုပ်သံကိုအခုလိုပြောပါလဲ။ We have to hold them accountable. အီရန်ဘက်ကဒီကိစ္စတာဝန်ယူမှုရှိလာအောင်ကျမတို့လုပ်ရပါလိမ့်မယ်။အခုကျမတို့တွေ့နေသလိုကဘာတဝမ်းကအကြမ်းဖက်မှုတွေကိုသူတို့ဆက်ပြီးထောက်ခံပေးနေလို့မရပါဘူး။အီရန်ကိုနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံဖြစ်စေမဲ့ပယ်ထိန်သုံးဒုံးကျည်စမ်းသပ်ပစ်ခတ်နေတာတွေလည်းရပ်ဆိုင်းရပါလိမ့်မယ်။ဣသရေလဝန်ကြီးချုပ်ကတော့သမ္မတထရမ့်ရဲ့ပြောဆိုချက်ကိုကြိုဆိုပါတယ်။ဒါပေမဲ့လည်းသဘောတူလက်မှတ်ရေးထိုးခဲ့တဲ့အင်အားကြီးနိုင်ငံတွေကသူတို့ဘက်ကစိတ်မသက်မသာဖြစ်တယ်ဆိုတာကိုထုတ်ဖော်ပြောဆိုနေကြတာပါ။ဂျာမန်နိုင်ငံသားဝန်ကြီးဇစ်ဂမဂဗရီယဲလ်ကအခုလိုပြောပါတယ်။ဥရောပမှာရှိတဲ့ကျွန်တော်တို့ဂျာမနီနောက်ပြင်သစ်ဗြိတိန်နဲ့ဥရောပသမဂ္ဂတို့ကတော့အီရန်နဲ့အတူသဘောတူညီချက်ပါအချက်တွေတိုင်းရက်တည်ပါတယ်ဒီသဘောတူညီချက်ကိုဆက်ပြီးထိန်းထားကြပါတယ်ဆိုရင်ဇာကအီရန်ဆိုတာတဲ့ကြော်လွန်တယ်လို့လဲဂျာမန်နိုင်ငံသားဝန်ကြီးကပြောပါတယ် Das Abkommen mit dem Iran hat zum ersten Mal စစ်ပွဲကိုဆေးဆက်ညှိနှိုင်းပြီးရှောင်ရှားနိုင်တယ်ဆိုတာကိုအီရန်နဲ့သဘောတူညီချက်ကပြနေတာပါဒီထက်ပိုပြီးတော့နျူကလ িয়ার လက်နက်တပ်ဆင်မဲ့နိုင်ငံတစ်နိုင်ငံကိုဟန်တားနိုင်ခဲ့တာကိုပြခဲ့တာပါဒီသဘောတူညီချက်ကိုဖျက်ဆီးလိုက်တာကဒီလိုသဘောတူစာချုပ်မျိုးကိုကမ္ဘာတဝန်းမှာအားကိုးယုံကြည်လို့မရတော့ဘူးဆိုတာမျိုးဆိုလိုရာရောက်နေပါတယ်။ဒါကြောင့်အန်နီယယ်ကအီရန်ဆိုတာထက်ကျော်လွန်တယ်လို့ပြောချင်တာပါ။ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးနီကီဟေလီကတော့ ABC ရုပ်သံကနေခုလိုတုံ့ပြန်ပါတယ် Death to Germany they're saying death to America. အီရန်ကအခုကြုံးဝါနေတာကဂျာမန်တွေတေစေရမယ်ဆိုပြီးပြောနေတာမဟုတ်ပါဘူး။အမေရိကန်တွေတေရမယ်လို့ပြောနေတာပါ။အီရန်ရဲ့သဘောတူညီချက်ကိုမြောက်ကိုရီးယားဘက်ကလည်းအနီးကပ်စောင့်ကြည့်နေတယ်ဆိုတာသမ္မတဒေါ်နယ်ထရမ့်အစိုးရကသဘောပေါက်နားလည်တယ်လို့လည်းတာမတ်ကြီးနီကီဟေလီက ABC ရုပ်သံကိုပြောပါတယ်။ဒါဟာမြောက်ကိုရီးယားအတွက်လည်းပြည်ပြေဆုံးတဲ့သတင်းစကားပါ။အလုံးမဖြစ်တဲ့မကောင်းတဲ့အပေးယူသဘောတူညီချက်မျိုးကျမတို့မလုပ်ဘူး။သဘောတူညီချက်ရယူမယ်ဆိုရင်ရှင်တို့ဘက်ကတာဝန်ယူမှုရှိရမယ်။သဘောတူညီချက်ယူထားလို့ဆိုပြီးတခြားနည်းနဲ့စဉ်းစားတာမျိုးကျမတို့လုပ်မှာမဟုတ်ဘူးဆိုတာပါ။အခုတော့အမေရိကန်ကွန်ဂရက်စ်လွှတ်တော်အနေနဲ့ချင့်ချိန်နေရပါပြီ။သမ္မတဒေါ်နယ်ထရမ့်အခုလိုဆုံးဖြတ်လိုက်တာကိုဒီမိုကရက်တော်များများကဝေဖန်ပါတယ်။ရီပါဘလီကန်ဘက်ကထင်ရှားတဲ့အမတ်တွေကတော့သဘောတူညီချက်ထဲကမှားယွင်းနေတဲ့အချက်တွေကိုပြန်လည်ပြင်ဆင်ဖို့အခွင့်အရေးတရားဖြစ်တယ်ဆိုပြီးပြောနေပါတယ်။ရီပါဘလီကန်ထဲလွှတ်တော်အမတ်ဆူဇန်စကောလင်းစ်ကအခုလိုပြောပါတယ်။Under the agreement, Iran has what သဘောတူညီချက်အရကျွန်မပြောသလိုအီရန်ဘက်ကနျူကလ িয়ার လက်နက်ထုတ်လုပ်ဖို့စိတ်ရှိရှိနဲ့အချိန်ဆွဲခွင့်ရသွားပါတယ်။ဒါကိုကျွန်မတို့ပြင်ဆင်ရပါလိမ့်မယ်။ဒါကိုလွှတ်တော်အနေနဲ့လှုံ့ဆော်ပါလိမ့်မယ်။ဒီသဘောတူညီချက်ကနိုင်ငံတကာသဘောတူညီချက်ဖြစ်တဲ့နှစ်ဖက်ထဲလက်မှတ်ရေးထိုးထားတာမဟုတ်တော့သမ္မတအနေနဲ့မဟာမိတ်နိုင်ငံတွေနဲ့အပြေအဝဒီထက်တိုင်ပင်ဆွေးနွေးအကြံဉာဏ်ရယူမယ်လို့လည်းကျွန်မမျှော်လင့်ပါတယ်။အီရန်သမ္မတကတော့နျူကလ িয়ার အရေးမှာနိုင်ငံတကာသဘောတူညီချက်အတိုင်းဆက်ပြီးတော့လိုက်နာမယ်လို့ပြောဆိုနေပါတယ်။ဒါပေမဲ့လည်းပယ်ထိန်သုံးဒုံးကျည်နဲ့တခြားလည်းနဲ့ဒီကူတော့အီရန်ဘက်ကဆက်ပြီးထုတ်လုပ်သွားမယ်လို့ကြေညာထားကြောင်းပါခင်ဗျာ။